တငယ်ချင်းတို့အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီတစ်ပတ်မှာတော့ဒီရတဲ့ club meter လေးတစ်လောက်နဲ့လာရောက်ပြီးတော့ review လုပ်ပေးမှာဖြစ်ပါတယ်ခင်ဗျဒါဆိုရင် club meter လေးကဘယ်လိုအသုံးပြုရမလဲဆိုတာကျွန်တော်အသေးစိတ်ရှင်းပြပါမယ်ဒီနေရာမှာတော့ဘာတွေတိုင်းလို့ရမလဲဆိုတော့ကျွန်တော် NCV တိုင်းလို့ရမယ်ဒီမှာ AC ဘို့တိုင်းလို့ရမယ် DC ဘို့တိုင်းလို့ရမယ်ပြီးတော့ဒိုင်အောင်တွေအောင်တန်ဘိုးတွေပြီးတော့ကျိုးပြတ်လာမပြတ်လာပြီးတော့ capacitor တိုင်းလို့ရမယ်เนาะပြီးတော့ဒီကောင်ညက်စစ်စီအောက်တိုင်းတဲ့နေရာပါမယ်ပြီးတော့ ampere တိုင်းတာပါမယ်เนาะဒီ function တွေအစုံပဲတောင်းပြရတာရအောင်မှလွယ်ကူတယ်ဒါဆိုရင်ကျွန်တော်တို့တောင်းပြရမလဲဆိုတော့ကျွန်တော်လက်တွေ့လိုက်ပြီးတော့စမ်းပြမယ်เนาะ okay ဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့ကျွန်တော်တောင်းဆိုလိုက်ပါတယ်ခင်ဗျာဒါဆိုရင်စလိုက်အောင်เนาะဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်လည်း like and share လေးတရားတစ်ချက်လေးနဲ့အားပေးသွားပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်နောက်တစ်ပတ်မှာဗီဒီယိုတွေထပ်လုပ်ဖို့ကျွန်တော်အားရှိသွားတာပေါ့နော်တကယ်ချင်းတို့ရဲ့ like တရားတစ်ချက်ကျွန်တော်တို့တော့အားစီးပဲခင်ဗျာဒါဆိုရင်ကျွန်တော်တို့စလိုက်အောင်နံပါတ်1ပထမဆုံးကျွန်တော်စမ်းပြမှာတော့ဒီ NCV လေးပဲဖြစ်ပါတယ်ခင်ဗျာဒီ NCV လေးကိုကျွန်တော်စမ်းပြမယ်နော်ဒါဆိုရင်ကျွန်တော်မီတာလေးကိုဖွင့်လိုက်မယ်ဒီလို EF ပြပြီဆိုရင်ဒါကျွန်တော်တို့ NCV တိုင်းလို့ရပြီနော်စမ်းလို့ရပြီဒါဆိုရင်ကျွန်တော်စမ်းပြမယ်နော်ဒါဆိုရင်ဒီမီဂျိုလေးကျွန်တော်တိုင်းပြမယ်နော်ဒီမီဂျိုလေးမီးရှိရတယ်လားမီးရှိတယ်ဆိုရင်တောက်လျှောက်မီးရှိရနော်ဆိုရင်ကျွန်တော်မမြင်ရတဲ့နေရာလေးကျွန်တော်မီးတိုင်းလို့ရပါတယ်ဟုတ်လားဒီမီဂျိုလေးမီးရှိတယ်နော်ဒီမီဂျိုပြဒီမှာမင်္ဂလာလာတဲ့မီဂျိုကောင်းကောင်းမီးရှိတယ်အဲ့လို NCV ဒါတော့ NCV တိုင်းတာဖြစ်ပါတယ်ခင်ဗျဒါဆိုရင်ဒီမီးပလက်တွေမှာရောโอเคဒါမီးရှိပါပြီနော်ဒီကျိုးတော့ကောင်းကောင်းရက်စစ်စီးနေပါတယ်ဒါဒီဘက်ချန်ကျိုးကမီးရှိရနော်ဒါကတော့ NCV တိုင်းတာဖြစ်ပါတယ်နောက်ပြီးတော့ဒီမှာရေခဲတစ်တာနော်ရေခဲတစ်တာမှာမီးအကောင်ရှိရနော်သူကအပူပတ်လဲဒီညမှာဆိုတာပူနော်ပူတော့ဆက်ကအော်နော်အဝေးထွက်သွားရင်မအော်တော့ဘူးအနီးသွားကကြည့်လိုက်ဒီမှာဒါရေခဲတစ်တာမှာလည်းမီးရရှိရနော်ဒါကြောင့်မလို့ရေခဲတစ်တာ short တာတော့ဘာတော့ဖြစ်တတ်တာပေါ့နော်ဒီမှာလမ်းနဲ့ကျွန်တော်တို့ကင်လိုက်ရေခဲတစ်တာပူနေပူတဲ့အတွက်မီးရှိတော့သူအော်တာနော်မီးမရှိသူမအော် okayဟုတ်ကဲ့ပါနောက်တစ်ခုကတော့ဒီ NCV နေရာမှာပဲကျွန်တော်တို့ဒီ proton လေးနဲ့ကျွန်တော်တို့ neutral line စမ်းလို့ရပါနော်အဲဆိုရင်ဒီ proton လေးကိုကျွန်တော်ဒီအထဲမှာထည့်လိုက်မယ်အနီထဲမှာနော်ဒါဆိုရင်ကျွန်တော်ဘယ်အပေါက်ကဘယ်ကျိုးကမီးရှိတယ်ဘယ်ကျိုးကမီးမရှိဘူးဘယ်ကျိုးက and ဘယ်ကျိုးက L ဆိုတာကျွန်တော်ခွဲခြားသိလို့ရတာပေါ့နော်ဒါဆိုရင်ကျွန်တော်ဒီမီး plug လေးကိုမီးဖွင့်လိုက်မယ်ဟုတ်ပြီဒါဆိုရင် neutral ဆိုရင်သူမအော်ဒီ line ဆိုရင်သူအော်မှာနော်ဒီလိုမြင်ရလားမသိဘူးဒါဆိုရင်ကျွန်တော်ဒီဘက်ပေါက်မှာထိုးလိုက်မယ်နော်ဒါဆိုရင်သူမအော်ဒါဆိုရင်ဒီဘက်ခြမ်းက neutral ဖြစ်မှာဒါဆိုရင်ဒီဘက်ခြမ်းကကျွန်တော်ထိုးလိုက်မှာဒါဆိုရင်ဒီဘက်ခြမ်းက line ကျိုးဒီဘက်ခြမ်းက neutral ကျိုးနော်အဲ့လိုကျွန်တော်တို့ခွဲခြားသိလို့ရပါတယ်ခင်ဗျဒါဆိုရင်ကျွန်တော်နောက်တစ်ဆင့်သွားလိုက်မှာနော်နောက်တစ်ဆင့်ကဘာလဲဆိုတော့ဘို့တိုင်းတာ AC ဘို့တိုင်းဖို့အတွက်ကျွန်တော်တို့ကျိုးနှစ်ချောင်းလို့နော်ဒီကျိုးနှစ်ချောင်းလုံးထည့်လိုက်မယ်ဒီအမဲကိုအမဲပဲထည့်မယ်နီကိုနီပဲထည့်မယ်โอเคဒါဆိုရင်ဒီမီးပလက်ကိုကျွန်တော်စမ်းမီးအားဘယ်လောက်ရှိလဲဆိုတာโอเคဒါဆိုရင်ကျွန်တော်ဘို့တိုင်းကြည့်မယ်နော်မီးကလပ်ဖွင့်လိုက်မယ်ကျွန်တော်တို့မီးအားဘယ်လောက်ရှိလဲကျွန်တော်တို့အဲ့မှာကျွန်တော်တိုင်းလို့ရပါနော်ဒါတော့နည်းနည်းတတိထားရတော့ဗောနော်ဒီ plot တန်ကိုကျွန်တော်အလင်းမှာထည့်လိုက်မယ်ဒီဟာ216ကိုရှိရနော်ဒါတော့ AC ဘို့တိုင်းတာဖြစ်ပါတယ်နောက်တစ်ခုကကြတော့ DC ဘို့တိုင်းတာနော် DC ဆိုတာဒီဘက်ထရီတွေတက်ခဲတွေပါတယ်အားဘယ်လောက်ရှိလဲကျွန်တော်တိုင်းတာဖြစ်ပါတယ်နောက်တစ်ခုသွားလိုက်အောင်
ဒီ function လေးအောင်တန်ဘိုးတွေတိုင်းအောင်တွေတိုင်းလို့ရမယ်ဒီအတန်လေးတိုင်းဟိုကျိုးပြက်လားမပြက်လားမီးကူလားမကူလားစစ်ဆေးလို့ရပြီးတော့ capacitor တွေတိုင်းလို့ရမယ်နော်ပန်ကာ capacitor တွေလည်းတိုင်းလို့ရမယ်ဒီလို set တွေတဲ့ capacitor လေးလည်းတိုင်းလို့ရမယ်နော်ဒီအောင်တန်ဘိုးလည်းကျွန်တော်မတိုင်းပြတော့နော်တကယ်ချင်းတို့လက်တွေ့တောင်းတဲ့အခါမှာတိုင်းကြည့်လိုက်ပါနော်ကျွန်တော်စီမှာ capacitor ဟောင်းလေးတွေရှိမယ် capacitor ဟောင်းလေးတွေ capacitor အသစ်လည်းရှိပါနော်ကျွန်တော်တိုင်းပြအဲဆိုရင်ကျွန်တော် capacitor တိုင်းချင်တယ်ဆိုရင်ဒီ select လေးနှိပ်လိုက် select လေးနှိပ်လိုက်ရင်ဒါကျိုးပြက်လားမပြက်လားတိုင်းတဲ့ဟာပြီးသွားရင်တော့နောက်တစ်ချက်ဒီမှာ microfarad NF ဆိုတာဟုတ်ကဲ့ပါဒါဆိုရင်ဒီ capacitor လေးက1.5 microfarad ရှိရနော်ဒီမှာဒီနေရာလေးကိုကြည့်ရအောင်နော်1.5 microfarad ဒါဆိုရင်ဒီ capacitor အဟောင်းဖြစ်တဲ့အတွက်အားဘယ်လောက်ကျန်မလဲဆိုတာကျွန်တော်တိုင်းကြည့်မယ်နော်ကျွန်တော်အသုံးပြုထားတဲ့ capacitor ဟောင်းဆိုရင်တော့အထဲမှာလျှက်စစ်တွေရှိနေကျွန်တော်တို့ short ချလိုက်ပါနော်ဒီလိုလေးထိလိုက်ပြီးတော့ short ချလိုက်တာပို့ပြီးတော့စိတ်ချရတာပေါ့နော်ဒီလို short မချပါနဲ့လျှက်စစ်ဒီထဲမှာကျန်နေသေးတဲ့အချိန်ဆိုရင်တော့ကျွန်တော်တို့မီတာကိုပျက်စီးသွားနိုင်တာပေါ့နော်အမှန်တင်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တိုင်းကြည့်မယ်နော်ဒီမှာဒီကျိုးနှစ်ချောင်းကိုကျွန်တော်ထိကြည့်လိုက်မယ်ဒီလိုမီတာတက်လာနော်ဒါ1.414ဒါဆိုရင်ဒီကောင်ကအာမပြေတော့နော်အမှန်ဆို1.5လောက်ရှိအောင်ခုက1.4ခုနဒါဆိုရင်ဒီကောင်အားရော့နေပြီနော်အားရော့နေပြီဆိုရင်ကျွန်တော်တို့အဟောင်းနေဆိုရင်မပစ်ထောက်လိုက်ပါနဲ့နော်ကျွန်တော်တခါအားသေးတဲ့ပန်ကားတွေမှာကျွန်တော်ပြန်ပြီးတော့တုံးလို့ရပါနော်ဒါကြောင့်ကျွန်တော်တင်ထားတာဖြစ်ပါတယ်ဒါဆိုရင်ဒီမှာအားမရော့တဲ့ capacitor အသစ်လေးတွေကျွန်တော်တိုင်းပြမယ်နော်ဒီမှာဒီကတော့ capacitor အသစ်ဆိုတော့အားပြည့်ပဲဖြစ်မယ်အသစ်ဆိုရင်ကျွန်တော်တို့တခါမှမတုံးထားဘူးဆိုရင်ဒီထဲမှာညှက်စစ်မရှိသေးဘူးเนาะကျွန်တော် short မချလိုက်ရပါเนาะဒီမှာ2 microfarad US ရှိတော့အဲဆိုရင်ကျွန်တော်ပြည့်လားမပြည့်လားစမ်းကြည့်မယ်เนาะ2.3တွေ့လားအဲဆိုရင်အားပြည့်เนาะဒါအားပြည့်တဲ့ဒီ capacitor တုံးလို့ရအောင်เนาะโอเคဒါဆိုရင်ကျွန်တော်နောက်တစ်ခုထပ်သွားမယ်နောက်တစ်ခုကလျှက်စစ်ဘယ်လောက်စီးလဲဆိုရင်လျှက်စစ်စီအောင်တိုင်းတာဖြစ်ပါတယ်ဒီကောင်ကတော့အများကြီးတော့မတုံးပါဘူးဒါပေမဲ့ကျွန်တော်ရှိနေတဲ့အတွက်တိုင်းပြလိုက်မယ်เนาะဒါဆိုရင်ကျွန်တော်အိမ်ကလျှက်စစ်စီအားဘယ်လောက်တိရှိမလဲပုံမှန်ဆိုရင်50နဲ့60ကြားမှာရှိရမှာเนาะဒါဆိုရင်ကျွန်တော်တိုင်းကြည့်မယ်လာတိရှိမလဲဆိုတင်ချင်းတော့တေချာလေးကြည့်ပါဒီလက်ထဲကိုကျွန်တော်ဒီ product တစ်ခုထိုးထည့်လိုက်မယ်နော်49ပုံမှန်ပါနော်49 50ဒါပုံမှန်ပါโอเคဒါဆိုရင်နောက်ဆုံးကျွန်တော်တို့ ampere တိုင်းတဲ့ဟာတစ်ခုပဲကြမ်းနော်ဒါတော့ ampere တိုင်းတာဖြစ်ပါတယ် AC ampere တိုင်းတယ်ဆိုတာကျွန်တော်တို့ရဲ့နေ့စဉ်အသုံးပြုနေတဲ့ပစ္စည်းတွေမီးအားဘယ်လောက်စားလဲဆိုတာကိုတိုင်းကြည့်တာဖြစ်ပါတယ်ဒါမှကျွန်တော်တို့ပစ္စည်းတွေမီးအားစားများနေလားနည်းနေလားဆိုတာကျွန်တော်မီးကချွေတာလို့ရတာပေါ့နော်တိုင်းတဲ့ဟာမရှိဘူးဆိုရင်ကျွန်တော်တို့ပစ္စည်းတွေကမီးစားများနေတယ်ကျွန်တော်တို့အသုံးပြုများလေမီတာခပို့ပြီးတော့တက်များလေပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီ ampere တိုင်းတဲ့ဒီ club meter လေးရှိရင်တော့ပို့ပြီးတော့ချွေတာလို့ရတာပေါ့နော် ampere တိုင်းတော့ပဲဆိုရင်ကျွန်တော်ဒီကျုံးတစ်ချောင်းမလိုပါဘူးနော်ဖြောက်လိုက်မယ် ampere ဒါဆိုရင်ကျွန်တော်အခုတိုင်းပြဖို့ကျွန်တော်ဒီမီးပလက်လေးတစ်ခုလောက်ထားပါတယ်
ဒါ MB အတိုင်းနဲ့ဆိုရင်ကျွန်တော်ဒီမီဂျိုနှစ်ချောင်းရှိတဲ့ထဲကဘယ်ချောင်းပဲဖြစ်ကျွန်တော်တို့အလဲတစ်ချောင်းကိုညှက်ထည့်လိုက်ပါနော်နှစ်ချောင်းလုံးကျွန်တော်ဒီလိုနှစ်ချောင်းလုံးမညှက်ပါနဲ့နော်ဒီလိုနှစ်ချောင်းလုံးညှက်ရင်သူတိုင်းလို့မရပါဘူးနော်ကျွန်တော်ဘယ်ချောင်းပဲဖြစ်တစ်ချောင်းချောင်းကိုကျွန်တော်ညှက်ထားလိုက်ပါโอเคဒါဆိုရင်ကျွန်တော်လွယ်တဲ့ဟာပဲညှက်ထားလိုက်ပါနော်โอเคဒါဆိုရင်ကျွန်တော်တိုင်းပြဖို့အတွက်ကျွန်တော်ပစ္စည်းတွေတွားယူလိုက်ဥပမာဒါကရေနွေးအိုးဖြစ်ပါတယ်နော်ဒီမှာရေနွေးအိုးကိုကျွန်တော်တို့မီးပလက်ထိုးလိုက်မယ်နော်ရေအိုးဒီရေနွေးအိုးကဘယ်လောက်ထိမီးစားလဲဆိုတာဒီကြောင်နဲ့တိုင်းလို့ရပါနော်ကျွန်တော်မီးဖွင့်လိုက်မယ်ဒီရေနွေးအိုးအလောက်တဲ့အချိန်မှာ2.54 ampere မီးစားရနော်โอเคဒါရေနွေးအိုးဖြစ်ပါလေဒီလား2.54 ampere โอเคဟုတ်ကဲ့ပါကျွန်တော်ဒါနောက်တစ်ခုစမ်းပြမှာတော့ဒါမီးဘူးဖြစ်ပါလေဒီမီးဘူးကိုကျွန်တော်မီးပလက်ထိုးရမယ်ကျွန်တော်ခလောက်ဖွင့်လာမီးဘူးမီးအားဘယ်လောက်စားလဲဆိုတာကျွန်တော်စမ်းကြည့်မယ်နော်ဒီမှာမီးဖွင့်လိုက်ပြီမဲ့သူတတ်တယ်နော်ကျွန်တော်မီးဘူးခလောက်ကိုလှည့်လိုက်တာမီးဘူးကတော့တအားကိုစားရနော်ခုနရေနွေးကိုထက်တောင်ကြီးတယ်နော်ရေခဲတက်တာတက်တောင်ကြီးသေးတယ်မီးဘူးကတွေ့လားဒါဆိုရင်ကျွန်တော်ပြန်ပိုက်လိုက်4.96ပိုက်လိုက်ရင်ပြန်ကြပါโอเคဒါမီးဘူးဖြစ်ပါတယ်ကျွန်တော်4.96မြေကျွန်တော်တွေ့နော်ဟုတ်ကဲ့ပါတကယ်ချင်းတို့ဒီကနေ့ကျွန်တော် review လုပ်ပြပေးသွားတဲ့ဒီ digital clock meter လေးကတော့ SD 183ညဒီမျိုးစားဖြစ်ပါတယ်ဟုတ်ကဲ့ပါဒီကနေ့ဒီတစ်ပတ်ဗီဒီယိုမှာတော့ဒီလောက်ပဲရနာခွင့်ပြုပါခင်ဗျာနောက်တစ်ပတ်မှာပြန်ပြီးတော့ဆောင်တွေ့ကြမယ်နော်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင် subscribe လေးနှိပ်ပြီးတော့အားပေးခဲ့ပါလို့နောက်တစ်ပတ်မှာပြန်ဆောင်ကြမယ်နော်အားလုံးပဲတတာကြည့်ရှုအားပေးတဲ့ဗီဒီယိုအဆုံးထိကြည့်ရှုအားပေးတဲ့တကယ်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအားလုံးပဲကျမ်းမာကြပါစေခင်ဗျာ